အားလုံးပဲမင်္ဂလာပါရှင်။မနက်ခေါ်ရာခြံရနေအားလုံးကိုပြန်လည်ကျေးဇူးလိုက်ပါရယ်။ပရလောကဇလံများကိုကြိုက်နေတဲ့ကြားရဲ့ပရိသတ်များအတွက်ဒီနေ့မှာတော့ဆိုင်းစရာမြူခိုးအလင်ကရေးသားထားတဲ့ဂျီအခေယာရွှေစင်ရုပ်33ရုံးဆိုတဲ့ဇလံအကြောင်းအရာကိုတင်ဆက်ပေးကြပါရယ်ရှင်။ယနေ့နေ့လယ်ပိုင်းမှာတော့မုတ်ဆိုးဖိုးတည်နေထိုင်ရာရိုးမတောင်နေရညောင်ကိုင်းကျေးရွာလေးကိုတော့ရွာသားတယောက်လမ်းပြခေါ်ဆောင်မှုနဲ့ဧည့်သည်နှစ်ယောက်ရောက်လာပါရယ်။သူတို့ရောက်လာရတဲ့အကြောင်းကတော့မုတ်ဆိုးကြော်ဖိုးတိန်နဲ့တွေ့လို့ကျင်းကြောင်းပါပဲ။ယခုကတော့အဲ့ဒီနှစ်ယောက်ကဖိုးတိန်အိမ်ပေါ်ရောက်နေပါပြီ။အဲ့တဲ့နှစ်ယောက်ရဲ့ပုံစံကတယောက်ကတော့အသက်25နှစ်အရွယ်အသားဖြူဖြူဥပဒေရုပ်တန်တန်နဲ့လူငယ်တယောက်ဖြစ်ပြီးတော့နောက်ထပ်တယောက်ကတော့အသက်50ကျော်အရွယ်ရောင်တစောင်းထုံးလို့ဝဝဖိုင်ဖိုင်အသားလက်လက်လူကြီးတယောက်ပဲဖြစ်ပါတယ်။ဖိုးတရသူမသိဘူးဆိုပေမဲ့သူနမည်တက်လို့လာတဲ့အဲ့ဒီနေရာကိုတော့စက်သား6ဖုတ်ရင်းနှွေးချက်နဲ့အဲဝတ်ပြုတ်ပြီးတော့မိတ်ဆက်လိုက်တယ်။ဟုတ်ကဲ့ခမညာကျွန်တော်နမည်ဖိုးတေပါ။အခုနောင်ရီတို့နှစ်ယောက်ရဲ့လာရင်ဟာဟုတ်ကဲ့ပါကိုဖိုးတေကျွန်တော်နမည်လင်းမောင်ပါ။ဟောရီရဲ့ဘဘနမည်ကတော့ဦးတောင်းတန်လို့ခေါ်ပါတယ်။လူငယ်ကတော့သူ့အတူမိတ်ဆက်လိုက်တယ်လို့သူ့ရဲ့ဘေးနားကလူကြီးကိုပါလက်ညှိုးညွှန်လို့မိတ်ဆက်ပေးလိုက်ပါတယ်။ဟုတ်ကဲ့ပါကိုလင်းမောင်ကျွန်တော်စီကိုဘလို့အရေးနဲ့များရောက်လာရတာလဲဆိုတာသိပါရစေ။哦ဟုတ်ကဲ့ပါကဖိုးတိန်ကျွန်တော်တည်တည်စကြာရှင်းပြပါမယ်ဖိုးတရတော့သူတကားမှမတိကျံဘူးတဲ့သစိမ်းနှစ်ယောက်ကသူ့အိမ်ကိုစိုက်စိုက်မြန်မြန်ရောက်လာတယ်ဆိုတော့အရှင်လုံးအမဲပြက်လို့ရဲသူတွေပဲဖြစ်မယ်လို့မှတ်ထားလိုက်ပါတယ်ဒီအကြောင်းအရာကတော်တော်တော့ကြာခဲ့ပါပြီကဖိုးတိန်ကျွန်တော်ရဲ့အဖိုးလက်ထက်ကစရအဖြစ်ပြန်လို့ပြောပါမယ်ဟုတ်ကဲ့ပါကိုလင်မောင်ပြောပါကျွန်တော်ရဲ့အဖိုးကအမဲပြက်ဝါသနာပါတဲ့သူပါအဲ့ဒီအတွက်အဖိုးကဒီရခိုင်ရိုးမာတွေကဒေတာခံလမ်းပြမဟုတ်ဆိုးတယောက်ကူညီနဲ့အမဲပြစ်ထွက်ခဲ့ပါတယ်။အဲဒီမှာအဖိုးကကံမကောင်းအကြောင်းမလားစွာနဲ့ပဲတုံးစင်ရအောင်နဲ့တွင်းလို့စင်ရအောင်ရန်ကနေလွတ်မြောက်အောင်ပြင်းရင်လွှားရင်းနဲ့လမ်းပြမဟုတ်ဆိုးနဲ့လူစုကွဲသွားခဲ့ပါတယ်။အဖိုးကစင်ရိုင်းနေရဲ့လက်ကလွတ်တယ်ဆိုပါမယ်လမ်းပြမပါဘာမပါနဲ့တော်ရဲမှာမျက်စိနဲ့လမ်းမပြီးတော့ဒုက္ခရောက်ခဲ့ပါတယ်။ဟုတ်ကဲ့ပါကိုလင်းမောင်တော်ရဲမျက်မဲထဲမှာလမ်းပြမဟုတ်ဆိုးမပါဘူးဆိုရင်တော့တော်တော်ကိုမလွယ်ဘူးဗျ။ဖိုးတရလဲမောင်ရဲ့စကားကိုထောက်ပေးလိုက်တယ်။ဦးတောင်တင်းဆိုတဲ့လူကြီးကတော့ဘာမှဝင်ရောက်ဆွေးနွေးခြင်းမရှိဘဲနဲ့ရင်းနွေးခြင်းကိုသာတဖူးဖူးမှုတ်ပြီးတော့တောက်နေပါတယ်။ဇလန်းကခုမှစမှာကိုဖိုးတင်းအဖိုးကတောထဲမှာစန်းတဝါဝါရှောက်သွားရင်ရနေမှောင်သွားလို့ဆိုပြီးတော့ညအိပ်ဖို့နေရာတစ်ခုရှာတယ်။ဒါနဲ့ကြောက်တောင်ကြီးတောင်ရဲ့တောင်ချီမှာတွေ့ရတဲ့ကူတစ်ခုမှာညအိပ်ဖို့ဆုံးဖြတ်ခဲ့ပါတယ်။တက်ကိုင်း6သိရွက်6တင်နဲ့ကူထဲမှာမိတဖို့ဖိုးတယ်။အိမ်မလို့လှုပ်နေတဲ့အချိန်တော့ကိုအတွင်းပိုင်းစီကစကားပြောတဲ့အတန်တွေကိုအဖိုးကြားလိုက်ရတယ်။လင်းမောင်ကစကားပြောနေရတဲ့အားချောက်သွားတဲ့ပုံနဲ့ရင်နွေးခွက်ထရအေးနေပြီဖြစ်တဲ့ရင်နွေးကိုစိုက်ကနေတစ်ချက်မှော့ချလိုက်တယ်။ဖိုးတရဇလန်းကောင်းခန်ရောက်နေတဲ့အတွက်တိတ်ဆိတ်စွာနဲ့ပဲလင်းမောင်ဆက်ပြောလာမယ့်စကားကိုမျှော်လင့်နေပါတယ်။အဖိုးကတော်တော်အံ့ဩသွားတယ်ဗျ။အခုလိုလူသူမနည်းရဲ့တောနဲ့ထဲမှာလူသက်နေကြားရတယ်ဆိုတော့စိတ်ထက်မှာတရေချောက်တာလားလို့လည်းထင်တာပေါ့။ဒါနဲ့ကြောက်လဲကြောက်သွားတယ်။စကားတန်နေရဆက်ပြီးကြားနေရတယ်ဆိုတော့ဘသူတွေပြောနေတလဲဆိုတာလဲသိကျင်စိတ်ကတားမရအောင်ဖြစ်လာတာ။ဒါနဲ့အဖိုးကအဲ့နေရာနဲ့အသာထားတယ်။ပါလာရဲ့လက်နှိပ်တံမီကိုခတ်အုပ်အုပ်ကလေးထွန်းပြီးတော့ကိုရဲ့အတွင်းပိုင်းနဲ့စကားတန်ကြားတဲ့နေရာကိုတွားလိုက်တာ။အတန်နေရကိုအတွင်းပိုင်းရောက်လင်းလေပူပူပြီးတော့ပြပြပြင်းပြင်းကြားရတယ်။စကားတန်နေရယောက်ျားမိန်းမလူစုလူဝေးကြီးနဲ့ပြောနေတယ်လို့မျိုး။ဒါနဲ့ပဲနောက်ဆုံးစကားကိုကြားရတဲ့ကိုရဲ့အခန်းတစ်ခုအဖိုးကလှမ်းဝင်လိုက်တာအဲ့ဒီမှာပဲအံ့ဩစရာကောင်းတဲ့အဖြစ်တစ်ခုကိုတွေ့ရတော့တာပဲကိုဖိုးတင်ဗျာဘယ်လိုများလဲကိုလင်းမောင်ဖိုးတင်ကတော့စကားပြောကောင်းလာတဲ့လင်းမောင်တယောက်အဖြစ်တောင်မှန်မှန်စကားပြောဟန်လေးတန်းအနှိမ့်အမြတ်လှုပ်လို့ဇလန်းကိုတော့စိတ်ဝင်စားဝေးရာပြောဆိုနေမှုအတွက်စိတ်ဝင်တစားနားထောင်နေရင်ကလင်းမောင်စကားရက်တော့တည်ကျင်တဲ့စိတ်ကိုမထိန်နိုင်မနဲ့အလောတကြီးမေးလိုက်ပါတယ်တလောက်တီလူစုလူဝေးနဲ့စကားပြောနေကြတဲ့အတန်တွေကိုကြားနေရရဲ့သားနဲ့အဖိုးခန်းနဲ့ရောက်တော့စကားတန်နေရရှက်သွားတယ်။အခန်းထဲမှာဘယ်သူမှရှိမနေဘူးလေ။ဟမ်ထူးဆန်းလိုက်လားကိုလင်းမောင်ဟုတ်တယ်ဗျာတော်တော်ထူးဆန်းတာ။ဒါနဲ့အဖိုးကလက်နှိပ်တံမင်းနဲ့ဟိုဘက်ဒီဘက်ထိုးကြည့်တယ်။အဲ့ဒီမှာထူးဆန်းတဲ့အရာတခုသက်တွေ့ရကိုဖွတ်တယ်။ဘလို့အကြောင်းအရာတွေကထူးဆန်းတာရောဗျာကိုလင်းမောင်ရဲ့ဒီလိုဗျာကိုဖွတ်တယ်။အဲ့ဒီအခန်းရဲ့အလဲတက်တဲ့လောက်မှာ
อ่ะตอนจีเจ้าสบายจะลองชีเรียบยาทุกสัปดาห์ยาไอ้เจ้าสบายบ่มาปารีสินี่ตื่นเลยสิโรเอเจ้ากลีเต็นหาเราด้วยอะไรเนี่ยพ่อว่าเล่นในจะมียาเอามาเปล่าเปล่าเล่นเล็บเส้นเนี่ยเอเจ้ากลีรู้อันนี้ก็ต่อจีอาพ่อตุยาเจ้าสบายบ่ว่าเอเจ้าตียาลูจีเล่าว่าจะทว่าจะเจ้าลองชีเรียช่วยตาเนี่ยพิลูตาเอเจ้าตีเพี้ยนเนี่ยก็พอดีไอ้ทุกเจ้ามันเอาตะกัวเอเจ้าตีเอตีเนี่ยบ่แม่ก็พอดี ปลุมยาเลยก็เลยมาอายุเดียกาจีข้าคุยจีเอขยาต้องสะต้องเราตีนี้อาตีสิ่งเดียวสิ่งนี้อาบยาทุกสัปดาห์ละอายุเดียไปลูกปองสันเลยอายุเดียรอเมนตาอยู่เมนต์มีอยู่ไปยังยูเน่แต่ช้าสติมือมาอายุเดียลูกพี่เรียบยาอายุเดียตีเนี่ยบอกว่าไปยังเมนต์มีเมนต์อายุต้องอยู่กะฮานาจีอาสุเรน้องสาวนี่อามาชิบยอแต่ช้าอายุเดียจารอ งานเดินแต่เดินสิเสียในสิจ่ายอาลงไปหน่อยต้องสะต้องอยู่ป่ะฮะจ้าอย่าเสียเวลาจ้าก้าวเลยจ้าบ้าอะไรเนี่ยพ่อว่าวันตาอาญาเนี่ยตัวเองจะบอกเอโก้ยูบิโอเอริช่วยสิ่งเดียวเอเทียวเข้าเทเรสิ่งเดียวเอเทียวก็เอเชียนก้าวเลยจ้าเอเจ้าก็ต้องรู้เรื่องเลยเนี่ยน่าจะเอเจ้าได้รายการจีโอเอลิจิยาปองเซนจูเว่ไปเล่าต่างสิเลยก็เลยมาอ่ะพ่อพี่บอกยาส่วนเอเจ้าจะอยู่เอลิจิยา ขึ้นมางาจะตาเราดูชิมไปเปล่าเลยบ้าเอริเอชดีอาลงเตะบุ้มเช่นเอาแต่เนี่ยพ่อว่าอายุเสียยุ่งแล้วกูจะว่าไอเดียวเท่อพ่อเสียเทมารอแต่เส้นใจเนี่ยอดีตจำไม่เปล่าจำไม่น่าจะจำไม่เปล่าอากูรอแล้วกูยังช้าไม่เช่นเช่นนี้อากูว่ารอแล้วกูจำไม่ช้าไม่เช่นนี้สุรอพ่อว่านายเดาชูบียาเนี่ยมันนั่นเล่นอะไรกูเนี่ยมีบางส่วนไม่ได้จอร์แดนต้องว่าเนี่ยจะเนี่ยลงตัวอะไรจ้ะยันนี่สาวเนาะ กันเอาจริงเนาะตลกกว่ากันเลยเนี่ยตัวจุ๋ยอ่ะพ่อว่าตลกกว่ากันสักครั้งชอบเด็กข้าจารอรู้เรื่องไม่ใช่แค่มาตัวเองจะบอกไอ้ที่อายุเดียวเท่าจีไรจ้าอยากกูพูดดิไอ้มาพาดุเลยสิโรอ่ะพ่อจุลาช่วยเซียวเซียวเนี่ยมาเจ้าดงจีเซียวดงเพี้ยนเนี่ยอยากกูพูดดิพี่เลี้ยงมันสกาสโนพูดดิอ่ะตัวเราคู่อ่ะเอาตัวไปเท่าเดียวอยากกูพูดดิอ่ะพ่อว่าตีตีจะจ้าจุลาช่วยเซียวเดียวเจ้าดงเนี่ยเพี้ยนเนี่ย เราพูดว่าตัวเราคู่อ่ะเอาตัวเลยเสียดนาช่วยเซียวเดียวทุรุสันสันเจ้าสองคนนี่เลยแต่เนี่ยแต่เรากว่ากาดเส้นเสียงของเจ้าลาไปอ่ะแต่ในใจเนาะอะไรทุจริตช่วยเซียวเดียวเปลี่ยนชาไม่รู้สึกกูทายแต่ไม่ซีไว้ลืมมือยี่เจ้ามีมือเนี่ยเราจะเข้าตัวเจ้ามันตัวไหนมาบุแต่ไม่ตุ้มยิบจะเด็ดจนนอนละเทจารอเราจะเจ็บเจ้าลาเกียร์บอกกูพูดดิฮะอะไรส่วนเองกูเล่นมาอย่างไรอ่ะเข้าไปกูพูดดิ เสด็จนาช่วยเซียวกูเสียงวันสาระเถอะทูจ้าสัมยาเอเอรี่เสด็จนาช่วยเซียวดินเอากะทูจ้าเจ้าอย่าอยู่วะอ๋อจะโน้ปากุญย์ไปยามาเลยกูเลยมาเขาเกี่ยวกับกูพอดีจะโน้ยาพูมติกินยาเปียวเปียเก็บบุเร่ที่เจ้าอย่าอยู่จะโน้ยังเสียงวันสาบาร์เลยเลยล่ะจะมาเลยอ๋อหรอฮอร์รี่อาปะป้าอุตังเดนเนสส่งมาเลยเขาไปมาพอดีที่อาเล่มาลาเปียวเปียเจ้าอย่าอยู่ เจ้าตัวเราก็เสียงวันสารุไล่ลาเราปะอ๋อเจ้าก็ล็อกกิบเจียนยาเด็ดเนี่ยปัตตาเปียอ่ะทุ่ดเลยลีลาไล่สาทายดูสุรอเจ้าก็ดีเป็นยาเด็ดเนี่ยปัตตาเปียอ่ะเส้นตะคุชินี่ตัวเจ้าก็น่าชอบตัวไปยี่บ้าป้ามาชิชิชาชาเจ้าน้ำเลยเดียวพูดเดียวนกุเรียมาน้ำเลยยาเอเทอุตังเต็มเปียวเรสกายจารอปูน่าชอบตัวเลยเลมาวะก้ามีกูพูดดีน่าเลี้ยงลูกจะนอนเปียบยามี จะน้อยอ่ะพูดด้วยจังเกียร์ช่วยเซียวเดียวใต้ตะคัวเสียเนี่ยเล่าถ่ายพิซซี่เรียลูน้าเลยตีจวนเนี่ยตัวเรียสียาตีหายไปอ่ะอะไรเจ้าก็ใต้เสียเนี่ยจวนเจเนียตีหายก็ยังไล่ชาระอะกูด้วยเนี่ยอุตังเตเน่ส่งเกียร์อ่ะจ้าดูว่าอ่ะพ่อยังมีบ่อนยูยาส่วนเองจ้าดูเรียอ่ะพ่อยังมีบ่อนยูยาขี้ถ้วยไม่สูรอชูมาดูเรามาแล้วจะจวนเจเนี่ยมั่วสุดเดียวรู้อะไรแบบมาเลยอะไรรอกูพูดดีอยู่จะน้องกูยิ่งจ้างจันลู ที่เกี่ยวเอาอารมณ์เสียงจานี้ยาบะกูพูดดีกูยิ่งเล่นจ้าใจจะมาเลยพูดดีอะเล่นมาเยี่ยสิเลียนอะไรเสียงจานจะเดียวจ้าอะคุโรมาเวสัยเลดอะไรแต่จ้ามูเล่นมาไม่ยังสกาวไม่ใช่ไม่จ้าเนี่ยจ้าไปเลยเจ้าก็เลยดีลูทุสันเนี่ยเจ้าอย่างไรส่วนเองจ้าเสียงวันสายลูกจ้าไปเจ้าไล่เข้าไหมเขาเกี่ยวกับกูพูดดีจะน้องฮอร์ยาอุตังเต็มเปียวสูมาจ้าเอะทุสิกันจะเดียว อุตังเต็งกูซาจะเสียงเปลี่ยนไปอย่างเสียงจามาไหมแต่เจ้าดูจ้าเรามาทุลุ่ยไป
Number did the Sakara Gordi. Jodo below a down down in my diabo diab the summer papa lobare. The Sadiane, but the days or no. Joka ye ye the Amaka ye by Golema. Jabare Gordi. Number did the Sakara. Doye the power. Do down chini. Dosi canoe. Gopo dia gowns on me or sialoba. I love a tiny but the dekis on wawa or Udown ting gowns on me or sialoba me. Tenoria. To be honest, Gario, the two Madain line up will look up by, like an am lago body. Jensen, I lay my bobya. Lemakan say, I don't mum shea. Gamavi, I ran so ye, so do, but a man say, a lope should be. Go put the yan lie at the nario, don't ya any milk quay with army. How about we go lima? Does only do ya a ma, do ya need a nabu or my kita double? Gamavi, ya. To zar it down yario, a poor pitusia, dig when shallow. Lua ding with it in our, Lu in our Saito shall we do limau. Logi pinyaja a tipinya yeti, demyao juns and low, thy lights in nima, limau shall we cause on lari, thy siazi udown day. Roma de quemaro the netalane, lele doala need a day, to go re lubiozi, mosu jo portico, jimmelue, mosu puya, do jao nale juns in a portiru donya bono. Two jar, some jar lie, that a cool raw, sharp way you sample, jensi tabarore. Song ya demon is also up to dajao. Door dream, you call Richard Dilu nearby. Nessa jatan, the chow chow ne ado. Ding at Dara Gari ne, the chado, daughter is any omi at danny, the door low soon ya nearby. Weep then lie, door by ya nania, the door low, bam bounce of ya nanny bounce and low. Mwe ye to ye janetam you ne, lay away maro. Erasian nanny, you should shine me die. Poor day, limau, udown day, Droria, Kayisingo, Satin, Tulakita Babi. Poor day, a double maro, Sansi sa, Sari teta, a toji de togo, Lebo tabio, do ye less swero than the zio lega gailo, Shiga, usan Tulakibari. Poor day, Gaya bala, zima lari abje, Dota drain, leper, dwala bio, a dotan zimari dagon ziriguro, Temple lu, Shrubs and young deity. ตะหลงกองตูဖြစ်ပါတယ်ဒါကြောင့်မို့ရခုအထုပ်ပိုးလောက်ကတော့သူ့အတွက်ဘာမှမဖြစ်ဘူးဒါပေမဲ့သူရဲ့နောက်ကလိုက်လာကြတဲ့လဲမောင်ကတော့သူ့ရဲ့အတုံးဆောင်ကြောပိုးအိတ်တစ်လုံးနဲ့တနတ်တလက်တာတေပိုးလာရတဲ့ဆိုပေမဲ့ရှေးကဥဆောင်သွားနေရဖို့တေကိုမရောက်လို့မနေလိုက်နေရပါတယ်ထို့အတူပါပဲသူ့ရဲ့တကူလုံးကလည်းမနဲ့စောစောပဲဖြစ်နေကစားချွေးတွေကရွှဲနေနေပါပဲနောက်ဆုံးကလိုက်ပါလာခဲ့တဲ့
ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ
ပါမပြောတာပဲနဲ့ဖိုးတေဟူတာမိအောင်လိုက်နေကြတယ်အဲ့လိုရှောက်လာခြင်းကခဝဝေးစီယာနဲ့တဝဝဝအတန်ကြီးကိုစတင်ကြရပါတယ်အစားကဘာတန်လဲဆိုတာရေးရရှာလက်မောင်နဲ့ဦးတောင်းတင်တို့မသိပါမဲ့တောင်းနဲ့တစ်ခုအလွန်မှာတော့သူတို့ရဲ့အရှိခက်လန်းလန်းကနေတဝဝမိတမ်ပြုလို့ကြဆင်းနေရဲ့ရေတကွန်ကြီးတစ်ခုကိုတော့တွေးလိုက်ရပါတယ်ဖိုးတရားအဲ့ဒီရေတကွန်ကြီးရဲ့အနာဦးတီရှောက်လာရနေ အဲ့ဒီရှိတကွန်ကြီးရဲ့အနာဦးတီရှောက်လာရနေအဲ့ဒီရှိတကွန်ရဲ့အောက်အင်ဂျီယာနီစီစဉ်နေရဲ့စမ်းကြောင်းကလေးပေးမှရှဲကြောက်တုံးကြရဲမှာအထုပ်တေကိုချလို့ကဲဒီမှာမနေ့စာချက်ပြုတ်စားတော့ကြရဲနဲ့ခဏတစ်ခုနားကြမယ်နောက်ကလိုက်လာကြရဲလက်မောင်နဲ့ဦးတောင်းတင်တို့ကဝန်တာသွားတယ်သူတို့ကမောပန်းပြီးတော့နားကျင်လာပါပြီအဲ့ဒီအတွက်ကြောက်တုံးကြီးရဲ့ပေါ်မှာအထုပ်ပိုးတွေကိုချလို့စမ်းကြောင်းန
ကျောင်းအားရောက်လိုက်ပြီးထိုးပါရယ်ကျမလာရဲ့ကျောင်းအားတုံးလေးကောင်ကန်အရှာမှာတော့တမင်ဦးဝါလည်းကြပါပြီကျောင်းအားတူဦးချက်လိုက်ကြရင်နဲ့ဇက်တော့
ต้องยอดตาใบสาสานี่สั่งอาลงเชลเอาเชตเมนต์โอโก้สั่งเลยจ่ายซาตาปิโยอาลงวันบินทายเลยจับจะมาเลยเปียโนโดเชลามิคิสันตามินเน่จานิโกเลม่าจันโรตัวเมคิอาจันโรจวนเจเน่เนมิอาน่าจะเนี่ยเราตัวลมิบะอะคูโกเลม่าเอโบมัทชาร์เอมัตเตอยาโซเย่อวยาเลนจิเย่เปลือกกาวเมนาวจุยาร์เอเจ้าเปลือกดาวโรตะเข้ามาไม่ชอบดิว ไอ้เนี่ยตอนเล็ดอันนั่นเองตอนเล็ดอันเจนี่เปล่าปลุมยูตัวเจนั่นก็พูดดีที่รู้เปล่าก็เลยมาไอ้เป็กกูเนี่ยจำเปียวติดเข้าตัวเลยติดเข้าตัวมาจะซื้อส่งยังในยามเที่ยงเต็มเปียวเปล่าไหนเนี่ยเปล่าแต่เราเที่ยงอยู่ตัวดีเลยฮะตัวเราเป็นลูกเรือด้วยจังกี้ยาลูกเราต้องพิจารณาเราเปล่าพิสูจน์เปล่าไอ้เนี่ยมาไอ้เจนัวเปียมาจะป่ะตัวยังนั่งกันเสียงลูกน้องไล่น้องไปเนี่ยชัวร์เจ็บเปียวช่างใจหนึ่งเหรอเปล่า ฉันตัวเป็นจะตายอ่ะแต่เจ้าตัวลุงยังจะยังมาไอ้ชัวร์เว้นสิเปียวเข้าแต่ใจเจ้ามันจะตีวันเลี้ยวเร็ตัวเราพี่ยามาเลยฉันตัวเล็กกันนี่อาทิตย์มาเข้ามาเนี่ยกันที่จะคุยเร็วตัวไปเนี่ยฉันต้องนารีบจะทำเปียวตัวกูตัวตีตัวเกล้าแต่เมื่อกันกางช่างมาส่วนเนี่ยแต่ฉันลุงยังจะตัวเดียวสิเกล้าจะเปียวจะนารอไอ้หมาตีตัวเรื่อยๆตายอ่ะ มันจะมาลบไปเนี่ยสิ่งนี้จ้าลูกไอ้เนี่ยมีชาวเดินส่งเช่าเล่นในลูกพี่เราจ้าบุเรียบอะไรจะเก็บไว้แล้วก็พอดีเองภาษาอย่างส่วนแต่ไม่จะคุ้มยาละแต่เราจะนอนที่ทำตีกูเลยมาที่ปมเจ้าจุดนี้มาเส้นเส้นไอ้ยาวเป็นปมเจ้าลูกเว้ยลูกจีดูมาเรียตัวตาเต็มอยู่เปียกเกจ่าเองอะไรจะเอาเลยคุณลูกจะก็ตีจ้าเปียกเปียกไหนนะปอไอ้เนี่ยมาเช่าเล่นจะน่ารักไหมไหมฮันจ้าเลยจ้าเปียกมองพอดีคุณน่ารักจะเรียนเส้นเลยมาเลย มาตีไว้จังเกอเดียวชีเรียสว่าไปเนาะแต่เช่นเราเนี่ยต้องสว่าชีนี่เองอุตตาวจังอ่ะวันตาอายาทับจอยไว้เขาไปอุลีลูจิเรียบจอยไปจอยจะอายาส่วนเองตัวที่พี่จะเดียวมาดันจังเกอเรียบจอยไว้ถ้าส่วนตีจาวีตัวอาชีพเดียวพันตีไปอ่ะทั้งอย่างพี่ไหมอันนี้เส้นส่งขึ้นมาอย่างไม่ส่วนแต่ชาตุมาพี่น้องเลยอะไรเราไม่พี่จะพูดเลยเขาอยากเห็นเนาะแต่ที่วุ่นวายเนี่ยเนี่ยวุ่นลุ่มเลยไหมเกมมุ่งมั่นเช่าเก๋ นอกจากจะโนรูอเมริกาในนาเรสเขียนยาวตัวจำไม่ได้อัตโตโบวินซีสันเลอริโอเต็งซิโนต้องยาวตาคีสัตว์ทะเลจ้าไปยันในสังเราจอพูดถึงรูปเฮียดาวน์ซีนเนปิดคุมาชินีเอจอดจะไปอยู่ว่าเขาเทนชาร์ตุเรตต้องไปเรียนว่าเด็กคุยชาวเต็งพูดถึงยาเลมาโนทเมนต์โอชับโยบุมาบิตัวรอเต็งจึงอาจจะลุจอร์เรวันต่อไปอนามาชีเรสันจังเลยจุยอาชินี อุตตังเจเนเลมาทเมนต์โอชลายใจเปียโนโดชิมูชูบีเอเชนจารอมาพูดเดียวจอยอัตลาไว้และเทมารอโดจะทีจะกล่าวมาจะกล่าวไกลนัยเกี่ยวกับโยโดจะเชื่อว่าลูกจับยาชิชูลาวไหมฮะเขาลายแล้วก็พูดดีแต่เนี่ยแต่เชื่อมาไม่จ้าเลยปลาลาบยาจะนึกเอาจ้าลาเกอโอ้จ้าลาก็เลยมาจะมาเลยแต่เนี่ยจะด่ากูพูดเดียวตัวเอกข้าจ้าเรียทูทาร์เอว่าลงลิตรลงทบยาเอ ที่วันลงเนี่ยเป็นรูปจะตารูปยากูพูดดีกูเลยมองไม่ได้รูปเดียวบ้าจ้าว่ามุกยังเลยที่มอสูเลียวไอเทลเทียบอยู่เมื่อวานรับยาเลเจนสิลาเรสโรเลมูอากังไปอยู่จิมกุที่อ่ะบ่พูดดีพี่เอ๋ว่าฉันเลยนำมารอจะตามมือจะทับไปมอสูอาจีบอยเลมังการอเอริว่าพี่เอ๋มอสูอัตอมจุโนจอดจับจะไหนเนี่ยสโรอันอมีเอ๋ตุสูจะเช้า วันหลังเขาเนี่ยเทวีมั่วจีบไปสัวรอแล้วจะทัวร์เราไม่ชอบผู้พูดดีอะชิมูจะวิบจะยาวโตนี่ยาวมากมาวิชูมาโตจุนสัวรอนี่วันจันทร์เนี่ยอีปูราจะเจอจุนบีโพโลเทียงกูเอสมาเจ็ตเทลไปปาลาเรพยองไดจีเวทชงโลโตจะตาเห็นเนี่ยทำไมซาลายใจซาตาลบีดวารอมีบุญนามาจินวิจันจะโอเนวายพูโลชูมาเอจังกูรออันดูใจอาจจะยังเลยยาเซนายแคมเปญชิโรมาวะ มีบอกกูรอพวกเขาสั่งทายเนี่ยใช่ไหมคือสันนี่แต่ช้าชัดใจยาเรียวพิจารณาเฉยเอริคณะอัจฉริย์เลี้ยงมาเยี่ยมยังลงเนี่ยเจ้าเหวี่ยงว่ากูจะไปทายนี่พูดเดียวนับเพื่อเจ้าเป็นปากกูยังลงชาวตัวไปเห็นพูดดีเจ้าเป็นมาประตูเนี่ยเลี้ยงมาสกาวจารอแล้วมีจิมีเอ็คมาพูดดีเนี่ยอุตตังเต็งอันอุตตังไป อามาเทมารอลูเตียวเจ็บจะมาเช่นเดียวจุยายเจ็บเทมาผู้ชายมีเลี้ยงผัวอัดยงเชนชวนนี่เลยเลี้ยงอย่างเนี่ยดูแต่ส่งแต่ซาจุยในยาลับเชื่อไป
น้องยูจะกล่าวว่าเขาหลายเนี่ยจอยมาพอยเนี่ยกล้วยตัวหรือเปล่าจะกูตั้งยาเหล่าน้องยูเนี่ยเจ้ากูมีว่าลาบยามาพูดดีเดี๋ยวข้ายาวหลายเลยปมไม่กล้วยแต่น้าว่าเอ้จอยมาพอยเนี่ยกล้วยหลายเลยส่วนเนาะเดี๋ยวข้ายาวมาเว้ยยาเลยนั่นเองส่วนเนาะเอ๊ะจะมาเอ้ยอะไรเนี่ยกูพูดดีจริงหรือว่าเฮ้ยขณะสกายเป็นอะไรจะเอาเดี๋ยวมาเตะเรือตู้มข้อมีสิเนาะไอ้หรือว่าเตะจวนวันยาวเจ้ากูบอกจ้ะ อัตตาเอชชาเนี่ยคนดาวนี่ไปอุตตังเดนเนี่ยเลี้ยงมาหนัวเจ้าจะบอกพี่สุนีจะไปย่อพูดเดียวสกาวฮันไลเดเฮ้ไม่เอาไปย่อหรอกว่าน้ำยาเปลือกคนเลยเจ้าจำสิเลยว่าเต็งขึ้นมาอย่าจอยมาว่าเขาไลเนี่ยอพอยเนี่ยกล้วยตัวไปย่อไม่สิเนี่ยว่าแต่อะไรอินี่อะไรแบบนี้เจ้ากูเห็นขึ้นอยู่ว่าอะไรหรือว่าพูดเดียวสกาวรอเงียบชัดตลอดที่ฮีฮีเนี่ยยี่ตัวยันเนี่ยพี่ไป แล้วมองในอุตตังเตียสิ่งที่มารู้อะไรหรือตัวรู้อินี่จะสกาวเรามาไม่ไปรู้บุลุเทนี่พูดเตียท่านท่านทารอบามาวันเบียวจันจะมาชิบไม่ตัวสิ่งในส่วนนอคบิลาบาบีจะวันเบียสิบยาอพยพมาอ้าอิลูบาอิลูวารอเตเรียวัวลาวัวจะจดจดในคนดาวนี้ไปเกี่ยวกับเรื่องวันจันนะฮะพูดเตียให้มาพูดเตียไม่พูดแล้วไม่ได้เลยพูดเตียรออาลงมาเทมมาถ่ายเราตะโกนเราไล่ไปจากการอ มีบทจะมามีส่วนเนี่ยเทนช่างกูไอ้ลูซิโอเป็นปังไรจ้าวะมีสาหรอไอ้ลูเชนปะกูที่มันเปียเนี่ยมีส่วนหลังลูไอ้ลูว่าจะอีเนี่ยจังหวะพยาอ่อนยิบย่ออัตตาเปียเนี่ยจอยวันนวาร์เลยแล้วมองในอุตตังเตียพูดเตียเราอยากกูลงวันน้ำเลยอ่ะโซน่าขมยารัวตาเลยไอ้ลูเตียวันกุนปีละเมย์ส่วนอัจฉริยะด้วยจ้ามันชิบย่อพับสนุเลยกูพูดเตียเจ้าเลยน้ำเลยรู้บ่ เจ้าก็ยาวลายลูกเอามาพูดดีเย่มาพูดดีลูกอยากกับเจ้าหน้าที่ยังไม่รู้มาเลยเจ้ากูอับจิตเต็มโซนเลยพี่เจ้าสั่งเลยว่าตาเต็งเขียนสุราจะมีอะไรก็ดูเรื่องมาว่าเขาเนี่ยจ้ากันลูกตีตัวไปไอ้เรื่องเขาขนาดขนาดยาวลูกไอ้เรื่องมาเต็งเขียนเป็นยาวสีตันเลยสุราสาจักตีวิดาคุณดูอย่าลืมเขาบุฮะพูดดีพี่รู้อุตังเต็งเนี่ยเลี้ยมเอาหนูไปเสียห้องน้ำเสียตัวไปไอ้เรื่องเชิงมารอเมนูกันกลางตัวลูก งั้นเราก็ไม่นอนรถตัวอะไรมาปะมาห้องยังนอนกว่าตัวเราเองน่าจะเอาเทียเต็มจีรยาแต่เต็งเต็งจะวัววัวจะวัววัวเนี่ยสุญญ์ลุ่นนี่ไปเนี่ยจอยใจเราลาเรอแต่งจีรยาเราไม่จีไม่ชั้นจีว่าปีรอเจ้าเข้าแต่งกูเลยเจ้ามาปวยยาจ้าละยายเนี่ยจอยลาเรจีว่าแต่งจีเนี่ยจู่เจ้าเข้าแต่งกูจ้าละยายสุรอาเราจะเต็มมือเนี่ยในทางเราจอยช่างกูเนี่ยเพราะเราจำเลยมาพูดดีกูพูดดี ทีนี้อันนี้ชุดตัวยาวเลยเปล่าจ้าอะไรแต่ยังจะติ้งท่าเสียอีกเปล่าป้ามาเล่าเสียมาแล้วอาลงเลยเตี้ยเปล่าเจ้าหลังเปล่าประตูมันไม่ช่วยจานเลยเนาะแล้วเพื่อนช่วยเนาะเจ้าข้ายาวมาเปล่าจะมาไม่เนี่ยจ้าฮะคุ้มมาคุ้มมาแม่แม่ในรูเรียนย้ายเวลาในจ้าอย่างนี้เขาเดี๋ยวที่เด็กเขาโตมาเรื่องในจุบารีกว่าอันย้ายไปเจ้าหลังเปล่าเตี้ยเปล่าในใจเลี้ยงเมาในอุตตังเจงอรอพูดเดียวมาเจ้าบุตรเปล่าพยายามจะเปล่าส่วนนี้จริง แต่ชัวปุ๊ดดูแต่ชัววายแต่ชัวเรียกคณะกูเป็นลีบีโอปุ๊ลงจีเวลูจีมาเรียกคณะกูเรียกชิบายกูคณะเราปังส่งไปลุยเดียดจะจงจะจานเนี่ยอาจจะงูเชนจานลีบีโอลุยเดียดจะจงจะจานอาจจะงูเชนจานเนี่ยมีบุญเลี้ยงเนี่ยเดชิวาด้วยนี่ไงอะไรกันจีเรียเมื่อเราเนี่ยมาอุ่นใจเย็นนี่ลุนีไป ตอนนี้ก็ตอนนี้ก็เล็บเป็นชาวตัวนี้พูดเดียวมาอากูรู้ช่างเล่นจันนี้สุรอเอ็มจะมาเล่นอะไรอะไรกันจีรยาเจเรวันโมจะจูซานจะเป็นเมื่อวันลุ่มยาวเอาน้ากูเปลี่ยนเล่นจ้าตัวไรสุดทุลันในเช่นนี้ใจเจว่าอันนี้ก็ชาวโตมาอะไรกันจีรยาปงเดียวเช่นเล่นตัวใหญ่ทำอะไรเปล่าฮะแล้วจะว่าบ้ากันนี่เลยเจ้าเลยเจ้าเล่นเล่นเล่นแต่ชั่วกันนี้อ่ะจะกูลงรู้วิจารณ์นี่ไป อายุสุเก่าในโลกสิ่งนี้ไปอ๋อแต่ชั่วเก่าในจารอจะโกลงเล่าเก่าในที่พ่อว่าเจ้าลงนี้ไปแต่ชั่วเจ้ามาป่วยยาปงเสียมอยู่ในชีวัยแล้วมองในอุตตังเดนัวเราเจ้าลงโลตัวเปียมันจะอ๋อเห็นในใจพอจีรูจอยมาด้วยจงเชื่อมาเรื่อยสุเรมโซยมาอีดังมาขณะอาเจ้าหลังขังเก็บบุเรตุรังที่รู้อัจฉริยมารู้ตัวเปียสามจุนอะไรอ๋อได้จังกูแกโยซ่าจังกว่าดาวไม่ใช่เรื่องกว่าน่าจะรู้ลำดังจานี่ ถ้าหลายตั้งนั้นสามจุดไหมพูดเดียวคู่หลุดชิ้นนิ้วพับเชือกหลุดเชือกตะลิ้งสุราดุยไปยันนี้สามเชือกเชือกยาวทาร์เร่
จ้าจักรอ่ะตามมาเลยจ้าเต็มกองนั้นเนี่ยมีอะไรจะมาเลยมันเนี่ยผ่านสาบุจ้ามีว่าเป็นนามากับปีรอดหน่วยทางจ้าเฮียนั่นเนี่ยทะลุเนี่ยจะไปอะไรจ้าจ้าอะไรมาเก้าสัวเก้าเนี่ยลายยาจิมจะไม่รู้จุยรู้เฮียโอโกรอพงพงรู้เจ็บยังโอทะลุไล่ลากไปเจ็บยังอ่ะจ้วงเงินไปจูซานี่จ้าเลยมาเก้าสัวเก้าเนี่ยโอสัวรอเฮียโอลุ่นเส้นจ้าตัวเรียบกูปีวันจ้าเย็นเนี่ยไว้องนี่จ้าเราจุยอะไร เดี๋ยวเจ้าเว็บบุมาจูจ้าจ้าเราว่าบุอะไรน่าจะจอร์เรกูวิ่งเอาตัวจ้าเราจุยอะไรพูดเดี๋ยวรู้จัวอะคุมาเวตเตอร์เพียงมอยู่ชั้นไหนไหนเก๋อาจารย์เนี่ยเราอาเราเอซีพี่ตัวจ้าเวงไอจ้าอย่างยาเล่นนั่นเองเวงมันเนี่ยซอยทาวิโอคิสจ้าเมย์ท่านนี่ลีกูพูดเองซอหน้าจุยอะไรกันเนี่ยจะต้องเห็นจังลาบ่ะเขาจะบอกกูเลยมาเย่เจ้าก็โดดเดี่ยวเนี่ยมาจะขันดลีอเมกังจีเอซูร์ ชวนเจ้าหน้าเวเนอตาเพื่อมีทัวร์จะได้เดินส่งเองมันนี่มวยมาขึ้นหน้าอัตตาหน้าดาวเนยไอ้โลกเอาเนี่ยชี้ใจเปล่าอากูว่าเลยจะตั้งให้ในยาไอ้สุรอที่เขาเนี่ยน่าจะรับใช่ไหมงั้นเราควาตัวเราเล่นหน่อยมาพูดดีไอ้ยามาเราขึ้นแล้วไม่กว่าไปจังเก็บบุหรี่ใต้เสาเนี่ยมาแต่เราเจ้าเสียมาเก้ามาละกว่าเก๋ๆเจ้าก็เราไอ้ดอมไม่รู้คุณแม่เราเลยไอ้เจ้าเนาะมันนั่นเป็นมันเนี่ยไอ้ยี่มัวเอาส่วนไอ้ไงไม่เปล่าพูดดีอะเจ
Pari. Lemon udon de noaro, down a ne a shame a danzariety. Devil ma lelo, Nessie down his eye. Manalina laudoma ibio da gibari. Manesso zoma we put you a paya, Kisala gizari. Lanky in nanya egaro. The tar twizari a down yarn machine rene, Nyanat say shall yarnia. Doma she ate, Guanzo nima lintolo. Nanya isa biane, Kisala gizari. Now that the neat yenny lina laumaro, a way a lanty lamasoye, blue the gown sweating a perpunit the low drinny yare, down blue down don't some yego, tea tabio, which I'll like by. Gay, huma. Come yapo yakere, sore, down blue down zora. Arabe golema. A way a dimeso, not a swing on all, blue the gown yanane, medula. Hope of ya. Balloon yanane, dot dot do way. A thing I'll am sure. So do descend down basic can tabu yo. Manadoma, are it down, Tima? Come ya, poor bure kubago lasha ya. Gay. So do dima. Shy is a canticle of saw ya, ya, gulima. To no kubao. Uaro, nyanis a tap of ya. Potia. Nya moment tokema, shy is a cante to kusabo. Damado de lane, wario kode. Be an outdoor, quiet and set down low, shy dead along sabo limians on a low barri. Lima waro, be an ill at die, guni lokan be. ตุ๊ดาวยาเข้าท่าเรวาริโอรอเตปูเจนโพเตเข้าท่าไปเรเจนเนอรี่ลัวเตอิสะอิปายผะตาวยารานะอะตูเอ็มผัดเตโฮคูซุปยาราวาอูตองเตยามีตะโพโพโลญาซาด้วยฉะเปาะปาเรโพเตยาคณะคณะดอเรมายาอิเต็งเงินรีซ้องลบปูเรซอรอเลเมียนจ้วนจิมูชิปาเรญะเนคอรนายคว้มมารอวาจังเคนเอ็มบัดโมเอ็มบัดกาตะผัดไปเตเต็งเงินรีตะลองยาชิลาเกปาเร ညနေစာစားတောက်ပြီးတော့မိုးအလေတော်တော်လေးချုပ်နေပြီးဆိုတော့ချမ်းအီလာရရှာတီဥရုကိုအန်တူလို့မိဖို့တဖို့ဖို့ပြီးခဏတစ်ဖြုတ်စကားထိုင်ပြောရတဲ့အိယာဝင်ခဲ့ကြပါတယ်။နင်းဆက်ကြရတဲ့အတန်တရာတစ်ဖြောက်ဖြောက်ကြီးဟုတ်တဲ့အတန်အိတ်တန်းဝင်မြောက်တအုပ်တစုံတရာလက်လို့អော်ရဲ့အတန်ညာပိုးကောင်ပိုးပရဲ့អော်ရဲ့အတန်နေတဲ့အတူဖိုးတေရိုလူစုဟာအိယာပေါ်မှာခေါင်းချလို့တိတ်မကြခင်ပါပဲအိပ်ပြ
ဟုတ်တယ်လူစုလူဝေးအော်နေတဲ့အတန်တွေဘာဖြစ်တာလဲမသိဘူးညာနဲ့တကောင်ရမှာတော့တိတ်ဆိတ်နေမှုဖြိုခွန်းလို့ထွက်လာတဲ့ကြောင်းလန့်စရာအော်ရဲ့အတန်တွေကိုကြားတော့လက်မောင်အရှင်နိုးပါတယ်ချားထိုင်ပြီးတော့ဘေးမှာအိတ်နေရဖို့တေကိုလက်လန်းတို့လို့ပြောလိုက်တဲ့အချိန်မှာတော့ဖို့တရားလည်းနိုးနေပြီးသားဖြစ်ပါတယ်ဦးတောင်းတရားနိုးလာရင်လည်းဝင်ပြောတယ်ဘယ်သူတွေဒုက္ခရောက်နေလဲမသိဘူးဗျာတွားကြည
Tapio di nama Yuashi lo jauh dekam sama jauh bu. Hama bude. Ayo sekarang lalu sebelum jawab ni gue. Aku jani araya. Doka dekaya lo oni ada ni. Dekau temari. Wakau temari doka dekugu jauh lo oni apa sih mak gua. Memelai ni gua. Kelalai mak. Dunia tua me. Hoke uli. Jono lagi me li.
ဟာဗျာအတော်ခက်တယ်လူတွေပဲပြောရစွာခက်လိုက်လားဦးတောင်းတင်ရတော့ဖိုးတေအကူကြီးမပေးကြလို့စကားကပ်ပြောရဲလို့ထင်ပါတယ်အဲ့တော့လဲမောင်ရောသူနဲ့လိုက်ပါဖို့ခေါ်လိုက်တယ်လဲမောင်ကလည်းလူငယ်ပေးပေးမဟုတ်မခံတဲ့စိတ်ရှိတဲ့သူဆိုတော့တကယ်ဒုက္ခရောက်နေတဲ့သူဖြစ်ရင်ကူညီနိုင်ဖို့သူရဲ့လက်ဆွဲတော်တနက်ကိုစွဲကန်လာခြင်းနဲ့နှစ်ယောက်သားလက်နှိုက်တမိတဝင်းဝင်းထိုးလို့အတန်ကြာရပါ
lenei tami shuno, eri neyao nauka laila kebari. Ota nea, neither ten nikaswane zayare. Malimai, she na otan zaharequa. Hote u, Luzunu willaji oni at damya, paridoka yodale matiubia. Lemone udaun dearo, ota ne, nika lawi pedanza, shawni a tin lenu ashame lade. Ha! Dangumu to kuya a son shalo, she said to us ya lamshio bene, Ericamu ago lanzio, two sending yago and do yabari. Dangumu zoya outimaro, tie one limb at the kushilo, Eri limb the ma, shua dewa shibari. Shuaro, a gown die she needs him yum hope bene de yalo, miso loni absabari. Luria let down at the zane piloni zara dui. De Luria, guba gave out the sasa, oh hip de loni zabari. I luria now maro, da da when wene ludazu, lilan be your cotton ni die. De you are low ane, misho canaya aja, lintain lo ni adre, arimian guenguro mia alma, lin lintain tain duini arab sabai. De loni die ludiago, now ga lila ludiaga, da ne colai do, duri pantralara duye. Da ga entire luria, de loni die durio, shall da me ma galiba maza. Lilan Bio, Jayan Sasset, darling a coat than the absabari. Nyanguenga, to put the sun no mari. Yes, and Lolari Nyanguenza, Lemone, Udante, but said how darne, turned all the diminita mari. Ha, Molima. Papilla Dinia leg up silly. Hogani Matialonia, I don't think on no maregua. Draw loom Senegani, Hoga Uli. Down ye Bio, Yetinia Gani, Udante ya. Uzwa the dee will not be your limango than the nip the boat the deep in that body. Dee to limawa. Dark and be your like only a loo dear, deyango than the net did this a child saying be your nesimpia like body. Eh? Puppet darling, the only. Michelle be only. Puppet and only. To no pita, tear loo up, bum sip uli. Eh? Limaw's gow zara udound it or at old worry. To give the lajai limawa boo at old worry. How day? Do pita ga. Dark and tie, Ludiago, demas swan at Dom Mamai. Dame Erilua, Bama, Pimodora Ebdain, a sheer Ludiago dine at Pine Talade. Arab the no, Lemma ye bitsago Erilua, the bone now Mishawabu. Lemma Bobio, a artinemi up the bay. Hey, hey, some a note on eh, shep. Hey, Gupudi. Come now up dinilu le Bama shala, mam hobu, mapsine. Papsinule, Gupudi. Mampudi, Tiligua. Lemma Balonia legua. The lauti lumis and a gowny gua. Magra senome. Lemma no niago, netsi pietuaris ro, mashamaga, sharp we beo, the nutan zaro, lemma no she and yaw shall like a by. Do yaw done it and orbs and ye, lemma no ne, down za za one limpio zino, do that trinny ut down jump a tree. Put the yarrow, down za za one limpia, a people go to set the yane, a tinu to hobadore. Golema, sum up the bonnet, shall I borrow? Ulilemasin at Tokajame. A curate the bomb about the lavia. Ari Luri would I always sound tea downly. Ha, how did you blue relay? How by a gua, say Loniane, Mount Portip your mother did Tommy. Lemone Udown de Noaro, Portip your Roma, dying one limb the marshier three year always sario, the tetty bureau, and old Dawari. A new Dariaro, tea damp so quatio, whistle and tabio. Injuria, see the injury him pong dago, whistle tamare, lure male, shang tongo zin a shizaway. A mute miriaro, data may shampo injury in a shibio, now gone down a lacone at duaro, gambo ma, come on, look at turn to mute barry, sounds that go with sound tamare, township soro, do go a tetty, ground silo, auga, do the tishie, sham bomb me get the bomb with the mugo, whistle tara, do yaway. Injuro, boys are young to pay pay lello, a turn to dinner by. Duroria with Aria, Janeke mam, Nenduya Gabio, Dinuri with Santara Garo, Subway ma with day, Jazo and Shehau,
အဝတ်စားတွေနဲ့တူရာကြောင့်လက်မောင်နဲ့ဦးတောင်းတိန်တော်တော်အံ့ဩသွားကြပါရဲ့ကဲတွေ့ကြပြီမလားဗျဘာမှဆက်လုပ်ဖို့မစဉ်းစားကြနဲ့မကြခင်တိထထူးဆန်းလာရင်တွေ့ရအောင်မှာပါစောင့်ကြည့်ကြဖိုးတေပြောတဲ့စကားကိုကြားတော့နှစ်ယောက်သာအံ့ဩစိတ်တွေနဲ့ကြည့်နေချိန်မှာတော့အနက်ရောင်မြေခုံးငွေတွေကမီးလောင်နေရွှေငယ်လို့ဖုံးလွှမ်းသွားပါရဲ့အနက်ရောင်အခုံးငွေတွေဖုံးလွှမ်းလိုက်တာကြောင့် မီးလောင်နေရဲ့အိမ်နေအလင်းရောင်နေတွေ့နေရတဲ့မြင်ကွင်းနေပါကိုမမတွေ့ရတော့ဘဲနဲ့ပိမ့်ပိမ့်နေအောင်မောင်းမဲလို့အော်ဟစ်တဲ့အတန်းနားကျင်စွာအော်လိုက်တဲ့အတန်းတွေကအစအတန်းဆိုတာဘာတမ်းမှမကြားရလောက်လို့ပတ်ဝန်းကျင်တစ်ခုလုံးမောင်းပိတ်ပြီးတော့တိတ်ဆိတ်သွားပါတယ်အတန်းကြားတဲ့အထိဘာတမ်းမှမကြားရတော့ဖို့တရာဦးတောင်းတင်နဲ့လင်းမောင်တို့စကားလမ်းပြောတယ်ကဲအဲ့ဒီရွာနေရာကိုလက်နဲ့တမိန
ော်ပါလားခြုံပုတ်တွေကြီးပါလားအိမ်နေရောလူတွေရောဘယ်ရောက်ကုန်ပြီလဲအေးလေအချိန်တော်အတွင်းမှာအိမ်နေရောလူတွေရောပျောက်သွားရတယ်လို့လဲမောင်နဲ့ဦးတောင်းတင်ကတော့တယောက်တစ်ပေါက်နဲ့အော်ကြဟစ်ကြရဲ့နဲ့တန်တော်ဖြစ်လို့နေပါတယ်သူတို့မြင်တွေ့ခဲ့ရတဲ့လူတွေမီးလောင်နေတဲ့အိမ်နေစသဖြင့်အရာအလုံးကတော့လက်နေတမီနဲ့ထိုးကြည့်ရတဲ့အခါမှာတခုမှရှိမနေတော့ပါဘူးအဲ့ဒီဂျိုင်ဝမ်လွင်ပြင်ကတော့အစကသူတို့မြင်စရာလိုမဟုတ်တော့ဘဲနဲ့ခြုံပုတ်တင်တပ်ပင်ကြီးငယ်တွေပေါက်ရောက်နေတဲ့တောတခုဖြစ်လို့နေတာကမယုံနိုင်စရာမြင်ကွင်းပဲဖြစ်ပါတယ်အဲ့ဒီတော့ဦးတောင်းတင်ကမောင်ဖိုးတင်အစိုးနာလူတွေရောရွာရောဘယောက်သွားတာလဲကွယ်ကျုပ်တို့အမြင်မားတော့မဖြစ်နိုင်အောင်တော့တစေ၆တဲလို့ဆိုရအောင်ကလည်းကျုပ်တို့၆လက်ပြတာမဟုတ်ဘူးတကယ့်ကိုလူသားပကတိရေရွာအဖွဲတစ်ဖွဲဝင်ပြီးတော့ရရဆက်ဆက်ရွာသားတွေကိုခုတ်တက်နေတာအခုဟာအရာမျက်နဲ့ပြလိုက်တယ်လို့ပါပဲလားဘယ်လိုဖြစ်တာရောဟုတ်ပါရဲ့ကိုဖိုးတရေကျုပ်တော်လေးဘာမှောင်နားမလဲတော့တေးတစ်ချက်လောက်ပြောပြပါအောင်ဗျာလင်းမောင်ကနားမလဲနိုင်စွာနဲ့ဖိုးတင်ကိုမေးပြပါတယ်ကဲဒီစကားတွေဒီနေရာမှာပြောလို့မကောင်းဘူးပြန်ရောက်တော့မှပြောပြမယ်ကဲတဲပြန်ရအောင်အပြန်လမ်းတစ်လျှောက်မှာတော့ဖိုးတင်နောက်ကလိုက်ပါလာကြတဲ့လင်းမောင်နဲ့ဦးတောင်းတင်ငိမ့်သက်စွာနဲ့အတွေးကိုစီနဲ့လိုက်ပါလာခဲ့ကြပါတယ်ဘလို့ဖြစ်တယ်ဆိုတာကျွန်တော်တို့လည်းပြောပြပါအောင်ကိုဖိုးတင်ရဲ့တဲရောက်တော့လင်းမောင်ကသိကျင်စိတ်ကိုမျိုးသိမ့်လို့မရနိုင်စွာနဲ့အလင်းစလုံးမေးလိုက်ပါတယ်ဖိုးတင်ကတဲမှာတော့ဖိုးထားတဲ့မိဖို့တွေကမိငိမ့်နေပြီဆိုတော့ထင်းကြောက်တွေထက်ထဲ့တယ်မိဆွဲလာစေဖို့တဖူးဖူးမှုန့်နေခြင်းကနေထင်းကြောက်တွေမိဆွဲပြီးတော့မိတောင်ဖြစ်လာတော့မှအေးဆက်နေတဲ့သူ့ရဲ့လက်တွေကိုမိဖို့အတွင်ကင်နေခြင်းနဲ့မိလုံလို့နေလိုက်ပါတယ်ဂျန်နဲ့နှစ်ယောက်ကမိဖို့ဘေးနားမှာဝိုင်းပတ်ထိုင်းကြရနေဖိုးတင်ပြောလာမယ့်စကားကိုတော့စိတ်ဝင်တစားစောင့်လို့နေပါတယ်ဒီလိုပါလမ်းမှာခမည်းတော်ကိုပြောပြခဲ့တဲ့စက်နှံမှတ်မိမယ်နဲ့တူတယ်ဗယမတပါသူ့နိုင်ငံစစ်ရှုံလို့ဆိုပြီးတော့ဒီနဘက်ကိုသူရဲ့နောက်လိုက်နောက်ပါရင်နဲ့ရွာတဲပြီးတော့နေရဆိုတာလေအင်းဟုတ်တယ်လေအဲ့ဒီအကြောင်းအရာရင်းနဲ့အခုအဖြစ်ပြက်ကဘလို့များဆက်ဆက်နေရလဲမောင်ဖိုးတရဲ့ဒီလိုပါကျုပ်အဖေရှိတော်ကကျွန်တော်ပြောပြခဲ့မှုတဲ့အကြောင်းအရာတစ်ခုကိုအရင်ဦးဆုံးရှင်းပြချင်ပါတယ်ကျွန်တော်ရဲ့အဖေလူပြိုပေါ့အရွယ်တော်ကအခုကျွန်တော်တို့ရွာနဲ့ခက်လန်လန်ဗန်ပွေးကုန်းမှာလွှတ်ဆွဲတဲ့အလုပ်ကိုလုပ်ကြတဲ့ညီကို၃ယောက်ရှိရဲ့ဗျလွှတ်ဆွဲရဲဆိုတာဘလို့များပြောတာလဲကိုဖိုးတင်။ဩအရက်ခေါ်တဲ့စကားပါ။တပင်ကြီးရီကိုခုတ်ဖြတ်ပြီးတော့စန်းစောက်ပြီးတော့တက်လုံးကိုအဲ့ဒီစင်ပေါ်မှာတင်။ပြီးရင်တော့အပေါ်တရားအောက်တရားငမန်းဆွဲလွှတ်ကြီးရင်နဲ့တက်လုံးတွေကိုလိုအပ်တယ်လို့ခွဲစိတ်တောင်းပြောတာ။ဩဟုတ်ကဲ့ကိုဖိုးတင်။အစောနာအကြောင်းအရာလေးဆက်ပါအောင်ဗျာ။ဒီလိုကိုလင်းမောင်ရဲ့တနေ့ဖြစ်ကျင်တော့သူတို့လွှတ်ဆွဲနေတဲ့နေရာကိုတောစင်ရတအုပ်ကနေကျော်ရောက်လာတယ်။သူတို့ညီကို၃ယောက်ကိုအရိုးသားစစ်စင်းညက်ကျေးသွားအောင်ကိုနင်းသွားခဲ့ကြရဲ့ဗျသူတို့ညီကို၃ယောက်ကတေပြို့တိတ်မကြအောင်စချောက်တာပဲအဲ့ဒီနေရာနာရောက်ပြီဆိုရင်လွှာဆွဲနေကြတဲ့ညီကို၃ယောက်ခဏခဏတွေ့ကြရဲ့အဲကျုပ်ဖေကြုံရတာကတော့သူများရင်လည်းမတူဘူးဗျတနေ့အဖေကလေတယောက်ထင်တောလွယ်ထွက်ရင်လည်းအဲ့ဒီနေရာကြောက်ဆောင်တနေရာကိုရောက်တာအောက်ကစကားပြောတဲ့တန်နေကြားရတဲ့ဆိုတော့အောက်ကိုငုံကြည့်လိုက်တော့ဗျကျောက်အောက်မှာလူ၃ယောက်စကားတွေပြောနေကြရဲ့လွှာဆွဲနေကြတာတွေ့ရတယ်။ဒါနဲ့ကြည့်နေတော့တောစင်ရတအုပ်ကရုတ်တရက်ရောက်လာပြီးတော့အဲ့ဒီလူသုံးယောက်ကိုစီစီညံ့ညံ့ကျင်းတော့နင်းလိုက်တာဗျ။ဒါနဲ့အဖေကလည်းကြောက်တော့ရွာပြေးရပေါ့။အဖေကရွာသားတွေကိုသူတွေ့ကြုံခဲ့ရတဲ့ဖြစ်ပျက်တွေကိုပြောပြရဲ။ပြီးတော့အဲ့ဒီနေရာကိုသွားကြည့်တော့အဲ့ဒီနေရာမှာလူသိမပြောနဲ့စင်ချီရာတော့မှမတွေ့ရတော့ရဲကွာ။အဖေဆိုတော့အော်အော်သွားတာ
ဟာထူးစားလိုက်လားကပုတ်တေဘလို့ကမောင်ပုတ်တေရဲ့မင်းဖေအမြင်များမားလာလားကွာအဲ့ဒီမှာရွာလူတွေကတဖက်ရွာသားတောင်ရောက်တင်းနေရာမှာစင်နှင်းတရာတည့်ရလူပါလေသူတို့ကတင်းနေရာမှာကြောက်ဖေအခုလိုတွေးကြောင်ခဲ့ရတာတရေချောက်ခံရတဲ့လူပြောတယ်ကြောက်ရဲ့အဖေကနားမရှင်းတာဗျအခုအဖြစ်ပြက်ကသူ့ကိုချောက်တာမဟုတ်ဘူးတဲ့သူတို့မတည့်ခင်အဖြစ်ပြက်ကိုတွေးရတယ်လို့မျိုးကြီးကိုတွေးရရပြောတယ်ရွာထဲမှာတက
ောင်းလိုက်လားကွာစုစမ်းမအောင်မဖို့တည်းရဲ့အဖေပြောပြတဲ့လောက်ပြောရမယ်ဆိုရင်လူတွေကသူတို့ကြောက်နေတကြတေဆုံးခါနေမှာကြောက်လန့်တဲ့စိတ်ကအမျက်ဆုံးစွန့်ရီကိုရှောက်သွားတာသူတို့တေဆုံးသွားတဲ့အချိန်ကျတော့စိတ်အာရုံလှိုင်းနေရအဲ့ဒီနောက်မှာကြက်နေခဲ့တယ်တချိန်ကျတော့သူတို့တေဆုံးတဲ့အချိန်အဖြစ်အမှန်ကိုရုပ်ရှင်ပြတယ်လို့ပြန်မြင်လာလေဒါရဖြစ်နေတဲ့အချိန်ကိုအကြောင်းတိုက်ဆိုင်တော့မှမြင်ရတာမျိုးပေါ့တကယ်ကသူတို့ရလူရီကို၆လနာမျိုးမဟုတ်ပါဘူးကျောက်ဖေပြောပြရတဲ့ဟာနိုင်ငံသားပညာရှင်တွေလိလသုံးသက်ထားတဲ့အမြင်ပါသူတို့နိုင်ငံမှာလည်းအဖေတွေ့တယ်လို့ပဲလေအဖြစ်ပြက်မျိုးတွေတွေ့ကြုံကြရတဲ့သူတွေရှိကြရဲ့ဗျအခုလည်းအစောတော့ကဥရောမြင်ခဲ့တယ်ဆိုတာအဲ့လိုသဘောပါပဲဟင်အဲ့ဒါဆိုကျောက်တို့တွေ့ခဲ့တာမောင်ဖို့တည်းဒါဆိုဖြစ်နိုင်ဖို့များပါတယ်အစောနာအဖြစ်ပြက်မြင်ကွင်းရတစ်ချိန်တော့ဒီမရွာတဲပြီးတော့နေခဲ့ကြတဲ့ဘယမနဲ့သူ့ရဲ့လူတွေကိုသူ့ရဲ့ရှင်သူဘယင်းတက်သားတွေရဝင်ပြီးတော့စီးနှင်းပြီးတော့ဝင်ရောက်တက်ဖြတ်တဲ့မြင်ကွင်းဖြစ်ပေါ်များပါတယ်။ကဲဘိုးလည်းလင်းကနေပြီဆိုတော့အဲ့ကြောင်ဆိုအချိန်ကလည်းမနက်၄နာရီကျော်ခန့်ကိုရောက်ပါပြီ။ဖုတရတဲပေါ်တက်လို့အဲ့ရပြန်ပြီးအိတ်လိုက်တယ်။လဲမောင်နဲ့ဦးတောင်းတင်တို့ကသူကြားအကြောင်းအရာတွေကိုဇက်တိုက်တွေ့ကြုံတော့တန်တောနဲ့အတွေးကိုစင်းနဲ့မိဘဘေးမှာတခဏထိုင်ကြရင်းနဲ့ခဏနေတော့တဲပေါ်တက်လှဲလျောင်းရင်အိပ်ပျော်သွားကြပါရဲ့တညာလုံးအေးပြက်လို့နောက်တက်တနေ့နှင်းမျက်နှာမှာအိယာကနိုးကြရဲ့အနောက်မှာရှင်စန်းချောင်းမှာမျက်နာသေးရှိမှုချို့လို့မနှက်စာအတွက်အားလုံးဝိုင်းဝန်းချက်ပြုံလို့စားတော့ပြရဲ့ခါမှာတော့တဲအတွင်စုပြီးတော့ထိုင်နေကြရင်ရွှေစင်ရုပ်တုကိုရှာဖွေနိုင်စေဖို့အတွက်ဝိုင်းဝန်းဆွေးနွေးကြပါရဲ့ခမရအဖိုးထားခဲ့တဲ့အမှတ်အသားတွေအခုရတီရှိပါစေလို့ဆုတောင်းရမှာပဲဗျ။နမို့ဆိုရင်တော့မလွယ်ဘူးဗျကိုလင်းမ။ကြောက်ဘလူးတောင်ဟာဂူပေါက်တရားများသားရဲ့။ရှိတော့မယ်တော့ထင်ပါရဲ့ကိုဖွတ်တရဲ။ဂူရှိညာဘတ်တောင်ကကြောက်တုံးတုံးကထူးထူးကြကြတိုင်းငတ်တကောင်ပုံစံဖြစ်နေတယ်လို့အဖိုးမဆုမှာရေးထားရဲ့ဗျ။ရာသီဥတုချိန်နေကြောင်းမို့ပြဲရွှန်းသွားမှာစိုးလို့ပါကိုလင်းမောင်ရဲ့။ဒါနဲ့ဘယ်တော့လောက်ဂူပေါက်ရှာဖို့စကြမှာလဲမောင်ဖွတ်တေ။အခုနေပဲစကြမယ်လေဦး။ကျောက်တို့ကြားရဆိုရင်ရိတ်ခါတော့ကလည်းအခက်ခဲဖြစ်လာနိုင်တယ်။အဲဒါကြောင့်အခုပဲရှာဖို့စရအောင်။ကဲဒါဆိုရင်လည်းရှာကြတာပေါ့ကွာ။၃ယောက်သားတောရှင်းဖို့အတွက်ဓာတ်တယောက်တည်းနဲ့အပြင်တော့တခြားလိုအပ်တဲ့အသုံးစားအနည်းငယ်ရှိလို့တောင်ချင်းတစ်ပွဲကိုထွက်လာခဲ့ပါတယ်။ကြာဘလူးတောင်ကကြီးမားပြီးတော့တောင်ချင်းမှာတော့ဂူပေါက်ပေါင်းမြောင်မြောင်စွာရှိရဲဆိုတော့လဲမောင်အတွက်ရောက်ရှိခဲ့တဲ့ဂူကိုတောရှင်းလို့ရှာဖွေရတာကမလွယ်ပါဘူး။လဲမောင်အတွက်ကညွန်ပြခဲ့တဲ့ကြောက်လိုက်ကူကတော့တောင်ရဲ့ညာဘက်ခက်ရွံ့ရွံ့ကိုညွန်ပြထားပြီးတက်ပံအမတ်သားထားခဲ့ရဆိုပေမဲ့နှစ်ကာလကြာမြင့်နေပြီဆိုတော့မတွေ့ရတော့ပါဘူးသူတို့လူစုကတောင်ရဲ့ညာဘက်ခက်ရွံ့ရွံ့နေရာမှာရှိတဲ့တောင်ချီကိုတော့ခြုံရီကိုရှင်းလက်လို့ဂူပေါက်ကိုရှာပါတယ်တချို့ဂူပေါက်တွေကိုတွေ့ပေမဲ့ဝင်းကြည့်ရဲ့အခါမှာတော့အထဲမှာအနေငယ်များသာဝင်ပေါက်ရှိပြီးတော့အထဲမှာကြောက်နေရန်ကြီးကာစီးထားတာကိုတွေ့ရပါတယ်တဖက်လန်ပိတ်နေတဲ့ဂူရီကိုပဲတွေ့ရတယ်။အတန်ကြာရှာဖွေကြရင်လည်းအားလုံးချစ်ကုန်လက်ပန်းကြလို့မောလာတယ်။အားလုံးရဲ့စိတ်ထဲမှာတော့လဲမအဖိုးရဲ့မှတ်တမ်းကတကယ်ဖြစ်ခဲ့ခြင်းကတော့ဟုတ်ကောဟုတ်ပါမလားလို့တန်တရားစိတ်တွေဝင်လာပါတယ်။ကဲကျွန်တော်လည်းရှာရာနေရာနှံ့ပြီကိုလင်းမောင်ရဲ့ခမားဖို့အမှတ်သားတွေတခုမှလည်းမတွေ့ပါလားဗျာ။အဖိုးမဆုံးခင်ကတော့တေချာမှာခဲ့တယ်ဗျာ။သူ့ရဲ့မှတ်တမ်းနေရာလည်းတကယ်ဆိုတာတေချာပါတယ်ဗျာ။ပါရီလွဲနေတာလဲဆိုတော့စဉ်းစားလို့မရအောင်ဟဲ့ဟဲ့ဟိုမှာကြည့်လားဟဲ့ဟိုနေရာကြောက်တုံးကြီးကတိုင်းငတ်တကောင်ပြန်နေရတယ်မကြည့်ဘူးလားဟင်ဟာဟုတ်တယ်ဗျဖိုးတင်နဲ့လင်းမောင်စကားပြောနေတော့ဦးတောင်းတင်ကကြောက်တောင်ရဲ့ဘေးမှာရှိတဲ့ကြောက်စွန်းတစ်ခုကတော့တိုင်းငတ်တကောင်ပြန်တန်းနေတဲ့ပုံသဏ္ဍာန်ဖြစ်တာကိုတွေ့ရတာကြောင့်ဝမ်းသာအားရအော်ဟစ်ပြီးတော့ဖိုးတင်ကိုပြောလိုက်ပါတယ်သူတို့အလွဲတကူမတွေ့ရှိရတာကတော့နှစ်ကာလကြာမျက်နှာကြောင်းကြောက်တုံးကြီးဟာရင်းကြီးတွေဆွဲကွက်လို့ရုပ်တရက်အလွဲတကူမတွေ့နိုင်တာပဲဖြစ်ပါတယ်။ကဲလာပြီဗျ။ဒီနေရာမှာဂူပေါက်ရှိလောက်မယ်ကဲတော့ကြည့်အောင်။ဖ
Hotia, Wanda Ayane, Niago, Tunlaswane, Shamlake Bari. Lemaru Niagole, Lake Wupiwari. Downsi, the Waikaro, Tonweri, Dot Halu, Bao Niesro, Lukebi Dada Townsine, Tonwerio, Coltrin Shenlenlo, Kubago Lai Shabari. Do you like it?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  Poor dear, Wanda Aya or at Down Zaro. Nayo Zaloa, Joe Tizolo, and now Jamla Kebari. How the heat? Dodo, Layazor Nabi, Wanda Zawebu, the dinosaur and shrizz in Yoduri, she needs what they tell me bo. Gay. Akua, Kuba, where she the early, they be one with that Zawanil, Lenate and Miri Totawanbu, say Neshiba the grill and Zimeli. Poor dear, a dear Lenate and Miri Tolo, Tonla Shine, Mau Mania Kuba Gunny the Saint. I tell the previous day when I get by. Do you know my old down the name? Lemma, get your lie lie. Huh? I'm a libya. Lenoriba go lemma. Who don't want the abia? Gurria lemma, where they say be all so tiny, Avia. Nayale, out the door name. Gurria lemma, may be all. They sorry, Timani is raw. The rory lenate dummy and leyawa. A way of Janamatwavene. Turn die near the white maw at Driabai. Adre, me young honey, who are dear nibian than lie, lay no at the gawa. Lay mom, you're not a debian than lies, or lay mom, down at the jar, all like the ma. Good drink, shall not die in at the rope prayer. They won't lie, come out, did the good drink, or shall not get up by. Come out, imitam, my dear, won't be your. Come out, a leg out, did they? Langu, come up, bogani, about it, about she, eh? Every about she, and they are dead, eh? Good damn, they are, boon will only by. More dating the young arrow, good drink away on nibble yari. A gang arrow, a nang and we trillo nibby, every a canto white gold lip at sharp wish and egg, a dang a lip at tissue sharp when it's arrow. The peckle, dwallo jari, ludiosa, land shall when lo yari go about to go the dribby. Every go about land die potaya, usa, shall one arrow, potay now got lemma, gun like lari. Lemma yen now garro, udown daya, gubby or lipa labai. Gubao la aso maro, she zong ane uzang duane, pote ya, an a den lo duane. Pote an oya aro, gubao lan song ne niyama, nao te akantaku o, sattwe ta biyo, eri akant shao dwe la yae mien gwen zang wei pio bai. Du nao ka lai ba lai le mao ne, gu taong de no niyao ka, baza a hong da ane an o duane yare. Duro shao duane akant a, adan an ten zhe wun biyo, akantaku lo, len ten lo ni bai. A kind of yamaro, a mule me with the ye. Shall be out the mule, tear the mule and tallow shibby. Every dog got a lay on the yard. A kind of drain, a limp and lonely body. Every linnet a duro, dogs away zima, duro like shiny, shrizzing yo dons at don yo guru, gadzi kagui, be a kia, siagua dine, siagua a drain, shrey out the pepe down lo do ya by. Ha! Now so not to norri, shrizzing yo do do ya with ya wanda like da. Hope I put the ye. Now so no liar do not be ya. Udown de ya, bars gama woman of your winning. Shrizzing your deal, leper, kind to a teeny by. Shrizzing your dear, command your ngat of dala she look. Nicka la tan yang nears over me. Shree out the pepe, dab balo ne o mabe. Mend the yo, mend the me yo, bayen yo, don't yo garo. Gadzi kagwip ye a kaya ye, now so don't nobs a day. Ha nazi aniyama di she be yo. Dennis Thuizio, Mumet Sithio, Shotia, Nayo de Dan, Tishinia, Piabari, Ayotia, Emma Dan, my laya, Nyabi, Luda Diaye, Canago, a say by Neo, Senator, two set times a mate, Piabari. Podio Nyagaba, Ayotio, Dio Bidio, Gau Zinia, a tamaro, Akea, Tassin to Niama Shire, Melo, Piu Piu, Kangai, Downward the town, Tau Tapo, two set tie, Ayotio with the Dubai. Bayan Siddhi Pobari Aja, Di Yop Garo Ima Dema, Tu Cha Swa Di Shi Nirao Duro, Sao Wen La Saga, Da Di Ma Tha Mi Babu. Udao Diya, Da Cha Tu Cha Lari Eri Esho Guro, Di Di Cha Cha, Le Babiyo Jiye Akama. Ha? Pupya Da Le? Eri Esho Gu Udao Di Gao Lai Di Eche Ma, Naya Da Paka Wong Gane, Piu Cha Biyo, Dong Kari Atani Ne Du, Da Ji Ji Zure Atani Mi La Bari. Then she did sway lunay yanga, beat the puckle to pay pity, shrewd one out, do yai. I near Maro, Leo were a can to go psit de Sura, Dururi, Dina Yabai.
အရောက်ကတော့လျှော့ဝက်အခန်းကိုဖွင့်ရတဲ့တော့အဖြစ်တဆက်တည်းနားလည်လိုက်ကြတယ်။ကြောက်တဲ့နဲ့ထုလုပ်ထားတဲ့တကားကြီးကတန်ရှင်ဆွဲလို့တစ်ဖက်ကိုရွှေရှားလို့နေပါတယ်။ပြီးရနောက်တော့ဒိန်ကနေတစ်ချက်အခန်းတစ်ခုလုံးတုံခါသွားပြီးတော့ကြောက်တကားလည်းတစ်ဖက်နဲ့ရအတွင်းတိုးဝင်ကတ်သွားပါတယ်။ကြောက်ခန်းကတော့အခုခါမှာဟင်းလွင်းပွင့်လို့သွားခဲ့ပါပြီ။အားလုံးစိတ်ဝင်စားနေအခန်းအတွင်းပါများရ
ောင်းနောက်ထလို့အတန်ကြာတော့မှအခန်းကိုရှင်းလင်းစွာနဲ့တွေ့ရပါတယ်။တွေ့ရတဲ့မြင်ကွင်းကအလုံးကိုအသက်ရှူမှပြီးမျက်လုံးအပြူးသားနဲ့ကြောင်ကြီးလိုနေမိပါတယ်။အကြောင်းကတော့အခန်းတစ်ခုလုံးကရွှေရောင်တဖိတ်ဖိတ်တောက်ပါလို့နေရကြောင်ပါပဲ။ချမ်းသာပြီကွာ။တသက်စားမကုန်တဲ့ယတနာတွေနဲ့ငါတို့ချမ်းသာပြီ။ကိုဖို့တီကျုပ်တို့ကတော့ဆိုင်ကုန်လို့ခြုံပေါ်ရောက်ပြီပြော။ရွှေစင်ရုပ်တွေလာရှာတာဗျာ။ကြည့်ပါအောင်ခုတော့ယတနာတိုက်ကိုတော့တွေ့ရတယ်ဗျာ။ဟန်ကြရပြီကိုလည်းမဟာကျုပ်တို့ကတော့ဗျာတသက်ကိုစားမကုန်နဲ့ယတနာတိုက်ကိုကံကောင်းလို့တွေ့ရတာဗျို့သုံးယောက်သားဝမ်းသာစိတ်နဲ့တကောလုံးတုံရီလို့နေကြပါတယ်စကားတော်မှာမနေပြောနေရတဲ့အထိဝမ်းသာတဲ့အရှိန်နဲ့ရင်ကောင်းတန်ကြီးတွေနဲ့ပြောနေကြတယ်အဲ့ဒီထဲမှာတော့ဦးတောင်းတင်ရအစိုးဆုံးမှာတဟီဟီတဟာဟာအော်ရှိပြီးတော့ယတနာရီကိုပွေပန်လို့နေပါတယ်သူရဲ့မျက်လုံးတွေကလောဘစိတ်ကိုထိမ့်သိမ့်လို့မရအောင်အယောင်နေလက်လာပါတယ်။ယတနာတွေကဆွဲတောင်းဘရက်လက်ကောင်ရွှေချောင်းကြီးတွေရွှေတင်းကားတွေကဆွေးမြင့်နေတဲ့တက်တာတွေထဲကနေအပြင်ကိုဖိတ်ကြလို့နေပါတယ်။ပြန်ကျဲလို့အခန်းပြည့်လို့မတက်ပါပဲ။သိပ်ပျော်နေကြရပေါ့လေဟဲ့လား။ကဲအားလုံးလက်မြောက်လိုက်ကြစမ်း။ဟိုနေရောက်မင်းတို့ကျောပေါ်ကတနတ်တေကိုအောက်ကိုဖြည်းဖြည်းချင်းချလိုက်။ဘာမှညံများမှမကြမ်းနဲ့နော်။ဟမ်။ဖိုးတေတို့လူစုကယတနာရဲ့အပေါ်မှာအာယုံရောက်နေတော့အခန်းဝလူတစုလက်နက်ကိုစီနဲ့ဝင်လာကြတယ်။အဲ့ဒီအဖွဲ့တွေကတယောက်ကဖိုးတေနဲ့လဲမောင်တနတ်နဲ့ချိန်ပြီးတော့အမိန်ပေးခိုင်းစီလိုက်တာဖြစ်ပါတယ်။ဖိုးတေတို့ကအံ့ဩပြီးတော့ပစက်အောင်သားဖြစ်သွားတယ်။အဲ့ဒီလူကဘယ်ကရောက်လာတလဲဆိုတော့သူတို့တွေးမရဘူး။အံ့ဩသွားကြသလားမောင်ရင်တို့။တလန်းလုံးငါတို့နောက်ကိုနောက်ရောက်ခံလိုက်ဖို့ငါလူတွေကိုငမထားတာလေ။ဟမ်။ဦးတောက်တယ်ခမ ्याय ပြခမ ्याय လူရုံမှာလက်သက်သက်တော့ခမ ्याय အကျံကဒါကိုဟုတ်ပါဗျာဟုတ်ပါကျုပ်ကအစအရာအကျံနဲ့လူဗျဖိုးတေတို့နေရာကိုတော့တနတ်တေနဲ့ချိန်ထားတဲ့အခါမှာဦးတောင်းတေကတဟာဟာရေမောရင်နဲ့ဖိုးတေတို့ကိုကြည့်ပြီးတော့ပြောလိုက်ပါတယ်ခမ ्याय ပြောတော့ဒီရွှေစင်ရုပ်တရားတိုက်ဆောင်ပစ္စည်းရမို့လို့တိုက်လိုက်ရမယ်ဆိုအခုခမ ्याय အကျံသမားပဲခမ ्याय လူရုံမှာလဲမောင်လဲမောင်ဖွထွက်မှာတောင်းဖို့မှန်သိရပေါ့လေငါအတီးတယောက်ဆီကနေတဆင့်မင်းရဲ့အဖိုးယတနာရွှေစင်ရုပ်အကြောင်းငါသိရကွာငါတော်တော်ပျော်သွားတာသိလားဘာဖြစ်လို့လဲသိလားအဲ့ဒီချိန်မှာတော့အခန်းအတွင်းမှာတော့အနှဲငယ်မှောင်နေပြီဆိုတော့ဥတောင်းတင်ရဲ့လူတွေကပါလာတဲ့မီးတုပ်တွေကိုထွန်းလိုက်ပါတယ်အပြန်ဘက်မှာနေဝင်သွားပြီဖြစ်တာကြောင့်မှောင်လာပါပြီအေးအခုဒီနေရာမှာမင်းတို့ဟာရွှေစင်ရုပ်တစ်ခုတည်းရှိတယ်လို့သိပါမယ်ငါဒီနေရာမှာယတနာတိုက်တစ်ခုရှိနေရဲဆိုတာကသိခဲ့တာကြာပြီကွာ။ဗျာ။ခမရယတနာတိုက်ရှိအောင်သိရဲ။ဟုတ်ပါလဲမောင်ရဲ။သိတာကကြာပြီကွာ။တဆုခမရဘာဖြစ်လို့လာမရှာတာရော။ကျုပ်တို့နဲ့ဘာဖြစ်လို့လိုက်လာရတာလဲဗျ။ဒါတော့ကျုပ်ကရှင်းပြမှာပေါ့မောင်ဖို့တည်ရဲ။အခုလိုရှင်းပြရရဲဆိုတာလည်းလေ။အခုယတနာတိုက်ရှာတွေ့တာမင်းတို့ကျေးဇူးကြောင့်လည်းပါတယ်လေ။ဦးတောင်းတင်တရားအခုနေရာမှာယတနာတိုက်တစ်ခုရှိရဆိုတာအစိုးရထရကြိုတင်သိနေရလို့ဆိုတော့လဲမောင်နဲ့ဖိုးတေတို့အံ့ဩသွားတယ်။ဒါကြောင့်မို့အံ့ဩစွာနဲ့ဦးတောင်းတင်ဆက်ပြီးပြောလာမယ်စကောင်းနားဆွင့်နေကြပါရဲ့။အေးမင်းတို့မသိရဲ့အချက်ကနောက်တစ်ခုရှိသေးတယ်။ဒီဘယမကန်နေကိုခုံချပြီးတော့တက်တည်သွားခဲ့မှလား။သူပိုင်တဲ့ယတနာတွေကိုကန်နေကိုတခါရပြစ်ချခဲ့တယ်လို့မင်းတို့သိထားကြရလေ။တကယ်တော့ဘယမသူ့ရဲ့ယတနာပစ္စည်းတွေကိုနောက်ပွင့်မဲ့အရိမေရိယဖျားရှင်အတွက်ယေရှုလူတန်းပြီးတော့ဂူတစ်ခုထဲမှာထည့်သိမ်းခဲ့တာကွအဲ့ဒါကိုမသိပဲကြံနေရိတ်ခဲ့တဲ့သူဟာစက်ရံတရားအတတ်ပညာနဲ့ဒီခက်နဲ့မှာထားရခဲ့တာပေါ့သူကဒီဖြစ်ဖြစ်တည်းကိုကပီးပေစာရေးထိုးမှတန်းတင်ခဲ့တယ်။ဒါအောင်ကျုပ်ကမမျော်လင့်မဲနဲ့တမိုင်းပညာရှင်တယောက်စီကဖတ်ခွင့်ရတယ်။ကျုပ်အနေနဲ့ဒီယတနာတွေကိုရှာဖို့နေညာမပြတ်ကြိုးစားခဲ့ပါတယ်။ဒါပေမဲ့မှတန်းတင်တဲ့သူဟာသူရဲ့မှတ်တမ်းမှာနေရအတိအကျမပြောခဲ့ဘူးဆိုတော့ကျုပ်အတွက်အခက်ကြုံရတယ်လေ
ရှိုးမတော်လုံးပတ်ပြီးတော့ရှာဖို့ဆိုတာမလွယ်ဘူးကွယ်အဲ့ဒီအတွက်မောင်လင်းမောင်ပြတွေ့ရအဖို့ပြပြချင်းနဲ့နားလေတကြွနဲ့သူလိုက်ရှာရိုက်ချိန်မှာကျောက်ကတိုက်စီရရဲ့ဖြစ်အတွင်းယူပြီးတော့ကျောက်ရဲ့တပည့်တို့နောက်ရောက်ခံပြီးလိုက်ခိုင်းလိုက်တာကျောက်စိတ်ထဲမှာလေဒီလောက်လွယ်လွယ်ချင်းရှာတွေ့မယ်လို့မထင်တာဘူးအခုတော့ချမ်းသာပြီကွာတောင်းတနေတော့ချမ်းသာပြီဟဲ့ခင်ဗျားပါဖရာအတွက
ကျွန်တော်လည်းအကြောင်းစုံမသိလို့လာခဲ့ရတာပါကိုဖိုးတေးဒီလိုမှန်းသိမလာပါဘူးဗျာဖိုးတေးကတောက်ကိုပြင်းပြင်းတစ်ချက်ခတ်ပါတယ်မကြည့်တင်ခဲ့ရှိရတဲ့သူကတော့ဘဝပဲအချိန်နေအရှာအသက်သက်ရရမဟုတ်ဆိုးလှုပ်လှုပ်ရတဲ့ဆိုပေမဲ့ဘာသာရေးကိုရှုသေးကန်းဆိုင်နေသူတယောက်ဖြစ်ပါတယ်အခုလိုလှုပ်လိမ့်မယ်လို့ဦးတောင်းတင်ကိုဖိုးတေးမထင်တော့ပါဘူးသူစိတ်နဲ့နှိုင်းပြီးရုံကဲပါတယ်
Abang bapa tak ke bawa saya, jadi abang bapa mesti dulu bah. Ikau mi, jauh ya Jesus ni ya kau le, abang bapa terkhairwe, nabi bobi le jawab gua, hekau ni tua jasa. Kuli kau mana ni amir amat jangan le, no cuit lagi mah. Pujuru ni ya kau, utang tinggal cepat dia ka, nak tenan ni, sah jom biar siapa tua si bah. Akan jenis dia, dia ambil tu lalu, muda bau si ni ye, kau kemana je tuan siapa? Terus pergi kau kemana je tuan ni o. Alam jauh dari si maro, hensi ay, kau malu ni ay bala. Apa tu rero, biar luar ni. Nelau ni je ni apa? Muda bau si ya, kau kemana je tuan jauh do. Akan tuan, tahun ni ni malu ni amiaji suyono, takkan lo perle wine thara kau tuan bala. Utang tuan luar. Taylor dia tiada bapa biasa ni cara, air luar ni lalu ni ya, cuaca suan ni sejen ni lalu ni bare, hekau ni, betul pih pih gua, terkali pih pih pih, kuraya tenat tenat suan suan cuci lapar, udang dia, loba amau pung loba gua mac cang lama sih ramai ni, tu ya cepeliu, air luar ni pih pih amain pih lapar, puteri ni aga, jamjam bawa pih pih amau, wicah layar, puteri jamjam bawa wicah ini, gua bawa sih aw man sabio. Tua tua lo, lemah saya macam zaman ni nak kau tercelai cipai. Lemah awak tu nak ga, tu ni tu tua tua lo kepala orang tu yang ro, kubah ko kat tu tu tap je wo, tadi pesca sore. Kau lemah, kau ni apa ni labia? Cina orang muka kamu biu, sunya biu ma beten cina ya tanah tanah caya, lemah ko oh hek kau ni jenis, kubah awak ga kubian biu tu labai. Abang bapa maro mau mai lo sini esok ame, ni le ya tua lagi bulan solo, ane ni mansai ni aja, jauh dongji wajah jauh bangku lebay, terus ia bagu terpupu ne, kepalai cedan ni cai, kau le mau la, aku boleh, la dia lagi, naya ta, jauh dongji wajahku jauh mibyo, kuba ku lanjut ni mibay, tanah tanah yaro, ku tuan asam aja cani yaro mabe, ku tuan maro udang tenu opo. Puteru cepi mabie kau masih awabu. Terus ia wala cari turu ro. Tanah ni asam mabie jekan ia jauh mabie bai. Tapi mae tanah jisan timan kaya luria. Bama cepu mabie ne siwe dula cai. Heh? Udang ten Thailand tua mizinga tu ye apa mana jaga. Ku amu karo atam nyusom ni lo. Jauh si carry temu ni sading jasa nara jauh mabie bai. Udang ten tepu bau lay bai. Aku lontar kala jam ni nabi cete, lain ku adun maro, tenat tenye beten shailo macam kemaro, guji, piucaro mesurau tau palo, gubau siap jiwu lade. Ha, lalu ngau lo? Nyalau ni jine luniaga, utau tenye inji sao sui thawai, utau tenya, shakan shakan ne acau kan oni bio, air luriye panjau jingo, shongga meyap cipare. Daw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  ne. Kumian nanti kah jauh dong ni, asal macam jauh jalan awal, macam macam orang ni upoh diru ni jauh ya awal. Hulu dia orang tua sahaja kupu de. Lepa asura doro jauh siang kau malah kau lemah ye, tu lepa tu biar mita lay jauh ya. Tenai lau doowo, kubiu tani sedai jauh ya biar adan jauh ma, bawa jenga, tapi pi jen desi tua awal. Aku orang bawa jenga, kau kau desi ni tani awi, ke palu jam le kupu de. Paling kau lemah, jadi naro sem kau tidak lama, mahuk bau ya, kau kau lama tidak lama, ada cakap mah aje macam apa,
Nabio Araria, pay out to see really, Mabja Maka Maubia, Lagasarabakulimaye, Manalene Surop, Jamulo Dabo, Arazukabote, Guria Meloni Neluria, Paturi Levia, Payale. She then now sound shall die, sound shall deep people miaribia. Gagulima, Joko, greet to Kupinamala. A two Zambia, Bamiale, Yakubote. Dinia Padugo, Mamma Pioma, Usure, Kadit to Kup. เจ้าลูกจะเนี่ยกูเลยมาโอ้ดามยาบยาจะโน้ตไปไหนมาเอากูพูดดิพยายามดูจีสูลูดังเก็บบีบีสูเกียจเจ้าสิเถิดดีเป็นสิ่งเดียวจะไม่ได้สิไม่ใช่หรอเปล่าฮะยาขมยาสิเถิดกูรอจะเกี่ยวลิซ่าต่อยกูเลยมาจะโน้ตเลยขมยาเราดูท่าเลยบ่อะไรน่าจ่อในยังตาสกับจะตัวใจเนี่ยเจ้าต้องจีจะโดนบ่มามีเจงกางเกงจียาเนี่ยไม่ต้องไม่ต้องดูนี่ยาเจนี่เร็วจีบีอ่ะ อัตวิโกซีเนชินิจาบารอเรย์ประเดมยาเชอะกุประเดมยากุรอซายิสยามยูกุอลิงาเยปีอะคยาชวยเซยอตองซะตองยอซอเรซะลันอะจาวยาวเตซะบีกะอะผิดไปเช่จะมาวิชะเนกุอะปินาเซนจายอะจะอะลองเจซุตะมาเช่